我这边都是银子，我这边都是银子，都是银子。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 我这边都是银
La ova estaba bien, ¿no? Pues. One three,
Ese, ese. ว่ามาว่าเนี่ยซวยเลยโอ้ยตัวอะไรเรียกว่ามาโอเคคุกคันเนี่ยป่ะเนาะจนไลฟ์ขึ้นน่ะใช่เนี่ยตะเบียนนี่ก้องไล่ได้บัดจีเอ๊ะเสียวเลยจ้ะเนี่ยเอาเนี่ยกันกันน่ะเนาะโอเคโอเคอายิกันชินนี่ยินล่ะเดตรัวเทรนนิ่งไม่เป็ดป่ะเนาะ ไม่ยอมไม่ยอมโอ้ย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 โอ้ ตัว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 ตั
ဒါဘာသူတော်လို့အာအော်ဒါဟာဘောငါရဲမှာဘာကိုမဲ့ဘာကိုတက်မှာမရှိတော့ရတယ်မကြည့်တော့မင်းရလားတက်တယ်ဟုတ်ပါရဲ့ဒီမှာဟိုအားတော့တဝဲကြာသွားတာ3 1မှာအဲ့ဒါတဝဲကြာသွားတာကိုကထိုင်းနေထိုင်းနေဆိုတာအေးကောင်းတော့ကွာဝမ်3ပါဝမ်3ပါဘိုက်ကငါးပေနှစ်ပါတော့ငါးပေနှစ်ပါပဲနော်ဒီဘက်ကတရားဟုတ်
အမဲနဲ့တယောက်ကငါဖိစေချင်းကိုဘာလို့မသိရမှာဖိစေနဲ့ထိုင်းနဲ့ပထမထိုင်းကမှပထမဆုံးတဲ့ကြတဲ့အတော့မြောက်ဒီလိုက်အားပေးလားတိလားလွဲလို့ပေါ့ပပနဲ့တယောက်ချင်းခတ်မလားနဲ့ညီမလေးလာခဲ့လိုက်ညီမလေးတယောက်ချင်းလာပါဝမ်းဝမ်းပါเออเหรอย่อไล่ป่ะใจมาใจเนี่ยโดดย่อแล้วฮะมาหมดเลยนุพี่สิไปไม่ติดกันกระอ่ะเราก็เหมียวดีๆไล่ล่ะโอเคไปวะมาตุ๊บย่อน่ะแม่ดีอ่ะมาไปวะมาวันไปบ่าววันไปบ่าววันไปบ่าวပေးမယ်ညီမလေးမိုးပေးမယ်ဟောတော်သေးတာကြီးဟေးမိုးခေါ်လေမိုးခေါ်လေဟာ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 ဖိုက်ဝမ်းမနည်းနည်းလေးกว่าနည်းနည်းလေးเสวมา
马路吧，喏。
dá uma mais. Ei, triba. Ahí tenés tú la primera.
Yeah.
နေပြီတဲ့မလေးအားကြလိုက်တာရောင်းပါဘူးလားငါကဘူးလာနေပြီတဲ့ဒီမိုင်းဟုတ်လားဒီလုံးပါဘူးဟုတ်လားမလေးရန်ကုန်ပဲပြောင်းနေတော့မယ်နော်မလေးကမနေတော့ဘူးရန်ကုန်သားလေးတယောက်လောက်ပါဟိုးယေLet's save him up. Hey! Love it! Wow! Wow! Hey, hey, hey! Move it, move it! Move it! Hey! My young boy, hey, you don't know me. So, like, did you need to get a light with me? You know, like, what's your dad?那你那我也憋了吧，那小时候那他妈也不。我真能养狗 ，OK 吧？你打我，你打我，打我，你干嘛？哎！好，你那不能把我弄飞。လောက်ပါနဲ့လောက်ပါနဲ့နော်တမီးငွေအေးများလာတော့ဟုတ်တယ်တကယ်အေးနေပါသားလေjale ke na ba ga le le ba ei le ba sabe chain ei le baနောက်ပြန်ဘဘောရှိသေးလဲဆိုတော့မတည်သေးပါဘူးเนาะရှိရင်ကျွန်တော်တင်ပေးပါမယ် like ပေလေးကို like follow လေးလုပ်ပေးပါကောင်းတယ်ကောင်းတယ်အဲ့ဒါကောင်းတဲ့ idea လေးပဲထုတ်ထိုင်းနေကြည့်တယ်เนาะဒါတော့ထိုင်းနဲ့မြန်မာနဲ့ကတော့ဒါအဲ့ဒီကောင်းတယ်ငါတကယ်လာတော့ဟိုလိုက်လေးလုပ်ပေးပါเนาะမတ်ထင်ပါလေနော်ငါးမတ်ငါးမတ်ဂိမ်းပါဟုတ်ကဲ့ကျွန်တော်ကတပ်ဖြစ်မလို့ပါတောင်းမှန်ပါတယ်ကျိုးပုံပါလိမ့်မယ်ကွာကိုမင်းရေးနေတာမတိုက်ပါဘူးကိုမင်းကိုမင်းရေးတိုက်ပါဦးရေးနေတာဆွေးချင်တာကအရင်ကရေးနေမတိုက်ဘူးဟောဆရာလေးဂျိုးရေးနေပါနေပါတိုက်ပါဘယ်တော့လဲတော့来吧，哎吧。
ကဲထပ်ပါနေတယ်နော်တောင်းဆိုသူတွေကအိတ်ပါမလေးလာတာလည်းဘီးလည်းလိန်ကျိုးတော့ပါမယ်ကိုလိုရိုက်တာကြီးရတယ်တောက်ကြရေဘဝဘလောက်ကြီးလဲတဲ့အဘွားပေးကြီးပါကျောင်းကသူတို့ရှောက်တဲ့လူအဘွားပေးရမှာပါနော်နိုင်တဲ့လူဒီမျိုးကုဒရာကောင်းနေကောင်းနေကောင်းနေကောင်းမွေးတော့ကောင်းနေရန်ကုန်မှာနှစ်ပွဲကြမှာတည်းရေဟာရှက်ပေါ်လာတယ်ရှက်မပေါ်သေးပါဘူးเนาะကဲပါပေလေးကိုလိုက်မလို့ရသေးလိုက်လုပ်ပေးပြီးတော့ဖော်လိုလေးနှိပ်ပေးပါအားလုံးပဲကျေးဇူးတင်ပါတယ်မြန်မာနိုင်ငံမှာခက်နေတဲ့ချင်းမွေးလေးတွေကိုကျွန်တော်တို့ပြင်ညာပြီးတော့ချိန်နဲ့လိုက်ခွင့်ပေးပါတယ်เนาะတော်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 ဒီဒီပါထိုင်းဘက်ကဒီဒီပါဟိုဘက်ကအာကြီးပါနော်ဖြစ်ကြောင်းသားကလကအာကြီးပါစပစ်ထိုးတာအာကြီးပါတဲ့အားချက်ပါတိတ်11မှာထိုင်းနေရအိတ်ပါမြန်မာတွေ11မှာကျောင်းတိုက်အထစ်ပွဲကရန်ကုန်မှာနှစ်ပွဲကျန်ပါသေးတယ်ချစ်စစ်တင်ပါတယ်နော်ဟုတ်ကဲ့ပေလေးကို follow မလုပ်ရသေးရင် follow နှိပ်ပြီးတော့ like မလုပ်ရသေးရင် like လေးလုပ်ပေးပါအားလုံးပဲကျေးဇူးတရှိသူတွေကျေးဇူးတင်ပါတယ်ကျွန်တော်ချင်းပွဲလေးတွေတဲပွဲဆက်ပွဲလေးတွေလွှင့်ပေးပါတယ်နေတိုင်းလည်းလွှင့်ပေးပါတယ်เนาะမန်လေးမှာခက်တဲ့ပွဲကြီးလည်းလွှင့်ပေးပါတယ်လူတဲပွဲကြီးရရှင်ကျွန်တော်တို့ရန်ကုန်ဆိုရန်ကုန်ဖအံဆိုဖအံပေါ့เนาะအဲ့ဒါလိုက်ပြီးတော့လိုက်ပြီးတော့လည်းလွှင့်ပါတယ်ဆာရီတော့မကြည့်ဘူးတဲ့ကြည့်ပါတယ်เนาะတွဲအိတ်ပါစနမတ်ရှင်းမှတ်ပါမတ်ရှစ်မှတ်ပါနော်မြန်မာတွေဆက်နှစ်ခိုင်းနေရှစ်မှတ်ပါအားရစာလီပွဲဟုတ်ကဲ့မရှိသေးပါဘူးအဲ့ဒီကြောင့်ထက်ကတပွဲနိုင်တပွဲရှုံးမှာအတာပွဲမှာအထစ်တို့နိုင်ပြီးတော့ပါးသားပွဲမှာကျောင်းထက်တို့နိုင်ပါတယ်ကောင်းတော့ကောင်းတယ်။ဟေး။ဘာပဲအင်းဒီဝင်အောင်ချင်းလို့လည်းတော့မရှိဘူး။စိန်လုံးပြန်ပေးပါဆိုလို့ရှိရင် like လေးကိုအများအားကြည့်ရှုပေးပါ။ဟုတ်ကဲ့ပြန်ရပါမယ်နော်။ကိုကျွန်တော်မကြည့်ပါနဲ့။မှန်ပါတယ်။ဘုံကထိနေတော့တော်တော်ထိထောင်းမိရင်လှည့်လေလား။ဟောဟိရင်တက်။ပတ်တီပဲဆရ
ียเลี้ยงเราเป็นนี่เลยเสียเลี้ยงเราค่ะเป็นนี่เลยเสียเลี้ยงที่มาย่องนี่จ้ะเนาะแต่พี่เสียมาบาบาบูเลยเนาะมาอีด่าบ้าแม่แม่พี่เสียเนี่ยเจอเราสุขุยพี่ก็รู้เลี้ยไรด่าบ้าเนาะเฮ้ยด้วยก่อนด้วยไอ้บาด้วยไอ้บาด้วยไอ้บาเมียมาดิด้วยบาไทยนี่ไอ้บาတော့ပါပါတယ်เนาะအပက်လို့တော့ပါတော့မသိပါဘူးတွဲအိပ်ပါတွဲအိပ်ပါတလို့တယ်ဒီတော့လည်းထိုးရတယ်ပါရောက်ပြန်ဟုတ်သိချင်ပါဘူးဒီရဲ့ရောင်ကိုကျွန်တော်ကြီးရဲ့ရောင်ကုန်တယ်ပြောင်းဝင်လာပြီတဲ့ကိုကျေးဇူးကျေးဇူးမဟုတ်အိပ်ပါဟုတ်အိပ်ပါညီမစဘက်ကအာရီတို့အေးဟုတ်ပါအေးဟုတ်ပါเจ้าหน้าคลักอ่ะอาอีบาเฮ้พี่มาบาบี้โลเนาะไว้ไอ้กันนี่พี่รอนับเป็นตะลงโทรไล่ตาพี่ทัวบาบี้โลเนาะโอเคไว้พี่ทัวบาบี้เนาะไว้พี่ทัวบาบี้เนาะโอเค15มาเกมมาญาติနိုင်ทัวบาเดเจื้อสุติมาเดနောက်ပွဲတွေရှိသေးရင်ထပ်လွှင့်ပေးပါမယ်အားလုံးပဲညီမကြီးကတော့နိုင်သွားပါပြီเนาะ33ကိုအားကြီးစားပစ်တင်နေအလုံးလောက်တာပါအမေဒီတော့